မင်္ဂလာပါရှင်။ဇန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါရယ်။အခုတင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှုထမ်းဥပဒေကြောင့်လူငယ်တသိန်းထက်မနည်းနေရဆုံးခွာထွက်ပြေးဖို့ကြိုးစားတဲ့တရင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာစစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်ပြီးနောက်အတ္တမစစ်သား စစ်မှုထမ်းဥပဒေနဲ့ပတ်သက်လို့ပြည်သူတွေကနေရာစွန့်ခွာရှောင်တိန်နာဒေါ်လန်ရေးလက်နက်ကန်အင်အားစုတွေစီဝင်ရောက်တာမိမိကိုယ်ကိုအဆုံးစီရင်နာရဲကြီးအုပ်ချုပ်ရေးမှုတွေကစစ်ကောင်စီနဲ့မပူးပေါင်းတာစတဲ့ပုံစံမျိုးစုံနဲ့တုံ့ပြန်ခဲ့ကြတယ်လို့ဆိုပါတယ်။စစ်မှုထမ်းဥပဒေကြောင့်နေမျိုးစုံနဲ့ပြည်ပကိုရှောင်တိန်သူ
စေကောင်းဆောင်ဗိုလ်ချုပ်မှုကြီးမဟောင်းလိုင်းကတော့တိုင်းပြည်တည်ငြိမ်ဖို့အတွက်ပြည်သူ့စစ်မဟာပြူဟာကိုဖော်ဆောင်တဲ့အခါမှာစီစနစ်ကျတဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုမပြတ်မနေအကောင်အထည်ဖော်ရမယ်လို့မလန်29ရက်နေ့မှာကျင်းပတဲ့86ကိုနေမြောက်တမတော်နေစီပြခန်းနာမှာပြောကြားခဲ့ကြောင်းသိရှိရပါတယ်။ စလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဘုန်းနဂါတပ်နဲ့MOD လက်အောက်ခံတပ်တို့နှစ်ဖက်အပြန်အလှန်ဖမ်းဆီးမှုများဖြစ်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရင်းမပင်ခရိုင်အတွင်းရှိဘုန်းနဂါဦးဆောင်တဲ့ဗမာမျိုးသားတော်လှန်ရေးတပ်မတော် BNI မှာရဲဘော်နဲ့ဆွေမျိုးတော်ဆက်သူအပါအဝင်20ဦးကိုMOD လက်အောက်ခံပြည်ရဲတပ်ရင်များကဖမ်းဆီးထားချိန်ဘုန်းနဂါအဖွဲ့ကလည်းMOD လက်အောက်ခံပြည်ရဲတပ်ရင်မှ30ခန့်ကိုဖမ်းဆီးရမိချိန်တခြားသူများကိုပြန်လွှတ်ပြီးရှစ်ဦးကိုဖမ်းဆီးထားကြောင်းသိရပါတယ်။ ရင်းမပင်ခရိုင်တရင်305၆တရင်ကိုရိုးမယာစာအဖွဲ့နှင့်တခြားခရိုင်ရင်အချို့မှာအေဗီလာ24ရက်နေ့ကBNIရဲ့စစ်စင်ရေးကိစ္စတာဝန်သွားရောက်နေသည့်ရဲဘော်9ဦးအပါအဝင်တခြားတိုက်ပွဲပြန်ဈေးကူသားပြန်ရဲဘော်များနှင့်ဘုန်းနဂါဖြင့်ဆွေမျိုးတော်ဆက်သည့်ဟုဆိုကာအရက်သားပြည်သူအမျိုးသမီးတဦးအမျိုးသားတဦးတနစ်ခွဲအရွယ်နုစုကလေးငယ်တဦးတို့အပါအဝင်စုစုပေါင်း20ဦးကိုလက်နက်များနှင့်အတူဖမ်းဆီးခဲ့တယ
ကုတ်ကဲမှုအောက်မှာရှိတဲ့ခရိုင်တရင်6မှာရဲဘော်တချို့ဟာ BNI တရင်တဲ့လှုံ့ရှားနေမြေတို့လာဝိုင်းတော့ကြောင့် BNI တရင်တဲ့မှာပြန်လည်ပိတ်ဆို့ပြီးဖမ်းဆီးခဲ့ရာရဲဘော်30ဦးနဲ့လက်နက်ခဲယမ်းများကို BNI ကဖမ်းဆီးနိုင်ခဲ့တော့လဲဖမ်းဆီးခံထားရတဲ့ကလေးငယ်များရဲဘော်များနဲ့ပြန်လည်ယူရန်10ဦးနဲ့လက်နက်ခဲယမ်းများကိုသာထိန်းသိမ်း၍ကျန်ရဲဘော်များအချင်းချင်းလာတိုက်သည့်ပုံစံနောက်နောက်မပြုတ်လို့ရပြောဆိုခဲ့ပြီးရာနဲ့ချီတော့ပြည်သူများရှေ့မှောက်မှာပြန်လွတ်ပေးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပလဲမြို့နယ်တွင်တနေရာမှာဒေတာရင်းရှိဒူချော်နှင့်ပါကာဖာပါလာဖာပါအာဖာတို့မှခွင့်ပြုထားခြင်းမရှိသောကျွန်းတစ်တာတီတန့်ခွဲတာကျွန်းတစ်တီတန့်ခွဲတာအချောအက်စပို့များကိုတင်ကမောင်းနှင်လာသည်ကိုတွေ့ရှိရသောကြောင့် BNI ရဲဘော်များမှထိန်းသိမ်းခဲ့ကြောင်းမိဘတင်ပြန်လည်ထူထောင်ရန်ကော်မတီတို့ PS အစီအစဉ် PC ချိန်မှာဦးမင်းမင်းဆိုးထောက်တာဝန်ရင်းမပင်ခရိုင်တပ်ရင်း6တပ်ရင်းမှုကိုပလဲမောင်တို့မှရင်းမပင်ခရိုင်တပ်ရင်း3 456အနေနဲ့ပြန်လည်ပေးအပ်ရန်တောင်းဆိုသောကြောင့်မြို့နယ်ပါလာဖပါကာဖပါအာဖာတို့နှင့်ဆက်သွယ်ဆောင်ရွက်နိုင်ကြောင်းပြောကြားခဲ့ပြီးနောက်ယခုလိုဖမ်းဆီးမှုများစတင်ဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ BG ရဲ့ထိန်းချုပ်နယ်မြေရွှေကုတ်ကိုမြို့တစ်စီအဝင်ထွက်ကိုကန့်တတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာထိုင်းနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့မြောက်ဖက်စေမိုင်ကန့်အကွာမှာရှိတဲ့ရွှေကုတ်ကိုမြို့တစ်ရဲ့အဝင်ထွက်လမ်းကိုမနေ့ကစတင်ပြီးကရင်နယ်ခြားဆောင်တဲ့ BG ရဲ့ကကန့်တတ်လိုက်တယ်လို့ရွှေကုတ်ကိုရှိသတင်းရင်းမြစ်ထံမှသိရပါဗျ။ BG ရဲ့ထိန်းချုပ်ထားတဲ့ရွှေကုတ်ကိုမြို့တစ်ထဲမြို့သူကမှဝင်ရောက်ခွင့်မပြုတော့ဘဲပိတ်ပင်လိုက်တာလို့သိရပါဗျ။ရွှေကုတ်ကိုမြို့တစ်ကနေအထွက်သာရပြီးအဝင်မခံပဲကန့်တတ်ထားတာလို့ရွှေကုတ်ကိုဒေသခံကပြောပါတယ်။ဘာဖြစ်တာလဲမသိပေးမဝင်တော့ဘူးဟုအဲ့ဒီရွှေကုတ်ကိုဒေသခံကပြောတာပါ။မြောက်ရီမြို့ရဲ့မြောက်ဖက်စေမိုင်ကအကွာတောင်ရင်မြစ်ကနေရွှေကုတ်ကိုမြို့တစ်နယ်မြေဟာ BG ရဲ့ထိန်းချုပ်နယ်မြေဖြစ်ပါတယ်။ရွှေကုတ်ကိုမြို့တစ်ဟာအွန်လိုင်းလောင်းကစားလုပ်ငန်းနဲ့နာမည်ကြီးပါတယ်။ BG ရဲ့ထိန်းချုပ်နယ်မြေထဲမှာတရုတ်ငွေလိမ်ခိုင်းတွေနဲ့လုပ်ငန်းလည်ပတ်နေပြီး BG ရဲ့ခေါင်းဆောင်တွေနဲ့ဆက်နွယ်နေတယ်လို့အမေရိကန်ပြည်ထောင်စုငင်းချိုင်း Institute USIB အဖွဲ့ကပြီးခဲ့တဲ့ရက်ပိုင်းမှာစောင်းပါတစ်ပုဒ်ရေးသားထားတာရှိကြောင်းသိရှိရပါတယ်။